ประสบการณ์ประสบการณ์ประสบการณ์ရဲ့အဓိပ္ပာယ်တော့အတွေ့အကြုံပြောဖြစ်ပါတယ်အတွေ့အကြုံကိုประสบการณ์အတွေ့အကြုံဒီရဲ့ကြောင်းတော့မယ်နော်มีประสบการณ์มีประสบการณ์มีဆိုတာရှိတယ်ประสบการณ์ကတော့ပေါ်အတိုင်းပဲဆိုတော့มีประสบการณ์အတွေ့အကြုံရှိတယ်ပေါ့နော်အဲ့တော့အတွေ့အကြုံရှိလာလို့မြင်မယ်ဆိုရင်มีประสบการณ์ไหมရမှာနော်โอเคဒါဆိုရင်ကြည့်အောင်အဲ့တော့ဘာအတွေ့အကြုံရှိတာလဲအနောက်မှာထပ်ဖြည့်မယ်အသစ်ပေါ်ရဲ့စကားလုံးလေးဘာလေးရှိမလဲကြည့်မယ်มีประสบการณ์ทำงานมีประสบการณ์ทำงานทำงานရဲ့အဓိပ္ပာယ်ကတော့အားလုံးသိပြီးသားပေါ့နော်အလုပ်လုပ်တာအဲ့တော့มีประสบการณ์ทำงานဆိုတော့အလုပ်လုပ်တဲ့အတွေ့အကြုံရှိတယ်အဲ့တော့သူကတော့ထည့်ပေးထားတယ်အတွေ့အကြုံဘာအတွေ့အကြုံလဲနောက်ကနေအလုပ်လုပ်တယ်ဆိုတော့အလုပ်လုပ်တဲ့အတွေ့အကြုံရှိပါတယ်နောက်တစ်ကြောင်းผมมีประสบการณ์ทำงานด้านนี้ผมมีประสบการณ์ทำงานด้านนี้ผมဆိုတာအားလုံးသိတယ်ကျွန်တော်အဲ့တော့มีประสบการณ์ทำงานအပွားစာကြောင်းအတိုင်းပဲအလုပ်တွေ့ကြုံရှိတယ်ကျွန်တော်မှာအလုပ်တွေ့ကြုံရှိတယ်ပေါ့နော်ด้านนี้အသစ်ပေါ်လာတဲ့စကားလုံးด้านนี้ဆိုလို့ရှိရင်တော့ဒီဘက်မှာပေါ့အလုံးနဲ့ပတ်သက်လာတယ်ဆိုအလုံးနဲ့ပတ်သက်တယ်ဆိုရင်ด้านนี้ရဲ့အဓိပ္ပာယ်ဒီ field မှာဒီနယ်ပယ်မှာဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ผมมีประสบการณ์ทำงานด้านนี้ကျွန်တော်ဒီနယ်ပယ်နဲ့ပတ်သက်တဲ့လုပ်ငန်းတွေ့ကြုံရှိပါတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒါဆိုရင်ပေါ်နေတန်ထွက်လေးတစ်ခေါက်ဆိုကြည့်အောင်နော်ประสบการณ์အတွေ့အကြုံมีประสบการณ์အတွေ့အကြုံရှိတယ်มีประสบการณ์ทำงานအလုပ်လုပ်တဲ့အတွေ့အကြုံရှိတယ်ผมมีประสบการณ์ทำงานด้านนี้ကျွန်တော်ဒီနယ်ပယ်နဲ့ပတ်သက်တဲ့လုပ်ငန်းတွေကြုံရှိတယ်အဲ့တော့ဒီဗီဒီယိုဖိုင်လေးကြိုးရှိရဆိုရှင် comment မှာ yes လို့မှန်တော့ပါနောက်ထပ်အပိုင်းအသစ်မှာထပ်တွေ့ပါမယ်နော်ကျေးဇူးတင်ပါတယ်